မြန်မာနိုင်ငံမှာရာဂီမုန်တိုင်းနဲ့ဆက်ဆက်ဖြစ်ပွားတဲ့ရေကြီးရေလျှံမှုတွေကြောင့်စပါးဆိုင်ဧက 93,564 ဟက်ကပျက်စီးခဲ့တယ်လို့သိရပါတယ်။စက်တဘာ21ရက်ကနေပြည်တော်မြို့တော်ခမ်းမမှာမြန်မာနိုင်ငံအတွင်းရာဂီမုန်တိုင်းနဲ့ဆက်ဆက်ဖြစ်ပွားတဲ့ရေဘေးကြောင့်ရေဘေးတန်တင်းခဲ့ရတဲ့ဒေသတွေမှာကုညီကေစိင်းနဲ့ပြည်လဲထူထောင်ရေးလုပ်ငန်းတွေဆောင်ရွက်ဖို့အတွက်စေတနာရှင်အလှူရှင်တွေကအလှူငွေတွေပေးရလှူဒါန်းဝယ်ပြုလုပ်ရမှာ NASA ကဥက္ကဋ္ဌကအထက်ပါအချက်ကိုထည့်သွင်းပြောကြားခဲ့တာပါ။အဲ့ဒီအခမ်းအနားမှာရေကြီးရေလျှံမှုတွေနဲ့ပတ်သက်ပြီးမိမိတို့နိုင်ငံမှာရှိတဲ့မြစ်ချောင်းတွေမှာကြမ်းကင်းတွေမြစ်တက်လျက်ရှိတာကိုတွေ့ရပြီးသဲနှုန်းတွေအနေချမှုများပြားလာတာကြောင့်ဖြစ်ကြောင်းတချို့နေရာတွေမှာတရားမဝင်သဲထုတ်လုပ်မှုတွေရှိတာနဲ့သစ်လုပ်ငန်းတွေကနေထုတ်လုပ်တဲ့သစ်တွေကိုအချိန်မီသဲယူနိုင်ခြင်းမရှိတာတွေကြောင့်ရုတ်တရက်ဘိုးအဆက်မပြတ်ရွာသွန်းပြီးရေတွေကျဆင်းလာချိန်မှာပျက်စီးမှုတွေကိုပုံမများပြားစေခဲ့ကြောင်းရေကြီးရေလျှံမှုတွေကြောင့်စိုက်ပျိုးဧက 9 သိန်းခန့်ပျက်စီးခဲ့ပြီးပြန်လည်စိုက်ပျိုးနိုင်မှုကြိုးပမ်းဆောင်ရွက်လျက်ရှိကြောင်းတချို့နေရာတွေဟာပြန်လည်စိုက်ပျိုးဖို့အတွက်ပြုပြင်မှုတွေများစွာဆောင်ရွက်ရမှာဖြစ်ကြောင်းစပါးဆိုင်ပြို့ဖို့အဆင်မပြေတော့တဲ့စိုက်ဧကတွေမှာຫນွေသီးနှံတွေကိုစိုက်ပြိုးသွားရမှာဖြစ်ကြောင်းပြောပါရယ်လက်ရှိမှာမြန်မာနိုင်ငံမှာမိုးသည်ထန်စွာရွာသွန်းမှုကြောင့်ပြည်내နဲ့တိုင်းဒေသကြီး6ခုမှာရှိတဲ့မြို့နယ်54မြို့နယ်မှာရေကြီးရေလျှံမှုတွေဖြစ်ပွားနေတာကြောင့်မြို့နယ်ပေါင်း6ပုံ2ပုံ16ရာခိုင်နှုန်းခန့်ရေကြီးနေတယ်လို့သိရပါရယ်